雪泪和我把泪是哪里呢都被没那里的泪没落马的你黑是路里没胸口我只认你都哪里泪爱有马的心跳အားလုံးပဲမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ခင်ဗျာဒီနေ့မှာတော့ဦးနိုင်ကမယ်လီယာဟိုတယ်ရန်ကုန်မှာ high tea set လေးသွားစားဖို့အတွက်ကိုရောက်ရှိနေတာဖြစ်ပါတယ်ဆိုင်လေးကတော့မယ်လီယာဟိုတယ်ရဲ့14ထပ်မှာတည်ရှိတာဖြစ်ပါတယ်ခင်ဗျာမယ်လီယာဟိုတယ်ထဲဝင်သွားရင်ဒက်လီကားမှာဦးနိုင်တို့ set လေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်တော့အဲဒီ high tea set လေးရရှိတဲ့နေရာရောက်ရှိမှာဖြစ်ပါတယ်ဆယ်လေးလွာကိုရောက်ပြီဆိုရင်တော့ဒီမှာမြင်တွေ့ရတဲ့အတိုင်းပဲ reception တွေ့မယ်အဲ့ရနေပြီးတော့မှကြိုဆိုတာလေးတွေမြင်ရမယ်ပြီးတော့ဆက်သွားမယ်ဆိုလို့ရှိရင်တော့အထဲမှာကဂျပန်ဝစ်စုံလေးတွေဝတ်ထားတဲ့အမျိုးသမီးလေးတွေတွေ့ရမှာဖြစ်ပါတယ်ခင်ဗျာဦးနိုင်တို့စားဖို့ရည်ရွယ်ထားတာကတော့ Japanese high tea set လေးဖြစ်ပါတယ်အဲ့ဒီ high tea set လေးက2ယောက်စားလို့ရမယ်အဲဈေးနှုန်းကတော့$24 plus plus ကျတဲ့မှာဖြစ်ပါတယ်ခင်ဗျာကြာတဲ့ဝင်ကိုဗမာဝင်နဲ့ဦးနိုင်တို့ပေးချေတဲ့နေရာမှာတော့ဘိုဟိုဘန်ကတတ်မှတ်ထားတဲ့နှုံတိုင်းပေးချေရမှာဖြစ်ပါတယ်။ဘရမောအဖူကတော့အဖူအဖူပဲနော်။ဟုတ်ရှင်။မလေးကနမှန်လုပ်ငန်းလေးရဲ့အပြင်ဘက်ကိုထွက်ကြည့်လိုက်Japanese high tea set လေးကိုသုံးဆောင်ရင်အတန်းချိုချိုလေးနဲ့ဖြိုဖြိုပြေးနေတဲ့ညီလေးရဲ့ပြည့်တနာများကိုလည်းနားဆင်နေမှာဖြစ်ပါတယ်အထဲမှာတော့ဒီမှာရင်းကြီးတုပ်လေးလေးပါမယ်နော်ဟုတ်ဆိုင်ဟိုပါဆူရှီလေးပါမယ်ပြီးတော့ဒါလေးက creamy နဲ့ burger လေးပါရှင့်ဒါလေးကတော့ chicken နဲ့ rice burger လေးပါအဲ့တော့စကုံးလေးပါရှင့်စကုံးလေးကိုလည်းခွဲပြီးတော့ခြံလေးနဲ့ဖားရပါတယ်။ဒါလေးကတော့မက်ခရိုနီပါ။ဒီထဲမှာတော့ဆာတီးလေးနည်းနည်းပါတယ်ရှင့်။အရင်နည်းနည်းပါတာပေါ့နော်။ဟုတ်ကဲ့။ဒါကတော့နည်းနည်းလေးပါတိုက်။ဒါလေးကတော့ green forest လေးပါရှင့်။ဒါကတော့ chocolate duck လေးပါ။အဲ့ဒါလေးခွင်းလေးနဲ့ပေါ်လာလို့ခါလာ chocolate လေး။အဲ့ဒါကနှစ်ယောက်စာ။ဟုတ်ကဲ့နှစ်ယောက်စာတစ်စက်ပါရှင့်။ဟုတ်ပြီ။တော့ဆရာကြာ။ရှင့်။နောက်ဆရာကတော့ဟိုကနေရတော့ဟိုက Japanese tea ကို40ရှိမြန် 40 ရှိလို့ရှင့်။ပြီးတော့ဒီထဲမှာ ramen soup လေးလည်းနှစ်ပွဲပါတယ်။ဟုတ်ကဲ့မဆူကဟုတ်ထိုက်လို့လို့ရပါတယ်ဟိုချစ်ကန်ရေပေါ့ရေဒီမှာလေးဒီမှာတော့ပါနေမှာပေါ့တို့ကချစ်ကန်ချစ်ကန်အဲ့ဆိုရင်တို့တရချစ်ကန်3ပွဲပေါ့3ပွဲဖြစ်သွားပြီပေါ့နော်ဟုတ်ဟုတ်ဟုတ်တယ်သူကအဲ့ဒါသူကကျတော့အစာပိတ်လေးစားရတာရှင်ဒါလေးကြီးစားပြီးမှအစာပိတ်လေးအဲ့ဒါလေးဒီလိုတောက်ရတာပေါ့နော်ဒါအားလုံးကြီးမှစားတယ်သူက200ဆိုတာ30ဘလောက်200ဆိုတာ30 24ဒေါ်လာ plus ပါရှင်ဟုတ်ကဲ့ဟုတ် plus plus ဟော text နဲ့ဟော service တဲ့ဟုတ်ကဲ့ဆူလီရတော့ဒီမှာတော့ဒီဟာလေးချတယ်ဒါစားပြီးမှနောက်ဆုံးလေးမှစားပြီးနေရှင်ဟုတ်ကဲ့ဟုတ်ကဲ့ပါအင်တာနက်ရှင်းပါရစ်ရှင်းအော်ဒီမှာတော့ခိုင်းတာဆိုင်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 အပတိုင်းတာပါနေကြီးဆိုလာအန်ဒီကမတ阿妮阿妮不要跑哦
ဒီနေ့အန်ဒီယာကျွေးတာဟုတ်နော် Japanese high descent လေးကိုမှတ်စားကြမယ်ဆိုလို့ရှိရင်အခုမြင်တွေ့ရတာလေးတွေကဒါတို့အဲ့ဒီ high descent တွေမှာပါတဲ့အရာလေးတွေပေါ့နော်ပြီးလို့ရှိရင် ramen Japanese အဲ့ noodle soup ပေါ့ခေါက်ဆွဲ soup လေးထပ်ရောက်လာမယ်ပြီးလို့ရှိရင်ဒီထဲမှာကတော့ tea နဲ့ပတ်သက်ရင်တော့ဟုတ်နော် Japanese tea လေးတွေကအပူရမယ်အေးရမယ်ပေါ့နော် coffee ကတော့လုံးဝမပါပါဘူးဒီလိုလေးရှိတယ်။ဘူးလေ။မတန်းတော့။အတန်ကြီးတယ်။အန်တရာကြီးတယ်။ဦးနိုင်မှာစားတဲ့ high tea set တဲ့မှာ coffee မပါတဲ့အတွက်ကြောင့်မို့ဦးနိုင် coffee ကိုထပ်မှာတယ်။ high tea set 3ဆောင်တဲ့သူများတက်ကတော့ coffee မှာမယ်ဆိုလို့ရှိရင်တဦးကို $3 စတဲ့မှာဖြစ်ပါတယ်။အဲ့ဒါတော့မမီကြိုက်နှစ်တက်တလောက်တောင်းနေတဲ့ free flow ပေါ့နော်။ဦးနိုင်ကတော့အဲ cappuccino ရယ် mocha ရယ် latte ရယ်မှာပြီးတောင်းလိုက်တယ်။ပြီးတော့တီးအမျိုးမျိုးကိုလည်းစမ်းသပ်ပြီးတောက်ခဲလိုက်ပါသေးတယ်။ဒါကခုနပြောတဲ့တီးရောဒီမှာရှိတဲ့တီးတွေရောပေါ့နော်။တီးအကြောင်းကျွန်တော် different ဖြစ်တဲ့တီးရဲ့အဲ့ဒါကိုခုနပြောတဲ့အတိုင်းပဲ free flow CB ရဲ့တီးကိုတောက်လို့ရတယ်။အဲ့ဒါကို9တောက်ချင်လဲရတယ်။4တောက်ချင်လဲရတယ်။ဟုတ်ဆက်ပါပေးတာ။အဲ့ဟာကျတော့ additional ထပ်ပေးစရာမလိုဘူး။ตัวอกงปาบีล่ะอกงเอาไอ้แพ็คเกจชุไลด์ตาเนี่ยไอ้แพ็คเกจเนี่ยมาตัวไฮดี้บอมูทีอ่ะป่ะไฮดี้บอมูทีถ้าเจ้าญี่ปุ่นนี่ไฮดี้ขึ้นตัวไอ้ตัวเจ้าคอฟฟี่เนี่ยเจ้าเลยโชยไอ้ไลท์เลยไลท์ก็เจ้าญี่ปุ่นนี่กรีนเลยเนี่ยโคตรดีเลยนะไอ้ราเมนเนี่ยป่ะเดี๋ยวบอดี้มาแล้วโชยไปราเมนปูอ่ะป่ะกรีนดีเลยนะพี่ว่าดีคอฟฟี่ดีแพ็คเกจก็เลยตะแกပြောรู้สิโหคัสตอมไปเนี่ยอายตันแล้วตัวคอมเมนต์ส่วนอาราเคทกระเป๋าละตองเลยส่วนเราก็$5 เนี่ยสายาวเนาะ $5 plus แบบเนาะไอ้เราก็มาจองตะขั่วไปอย่างมาหมอล่ะตองอ่ะแต่อกูดีมาส่วนไอ้หลูเนี่ย$3 ไปได้จ้ะเนี่ยไอ้กล่องลงกี่หลูเนี่ยสะไปแล้ว enjoy ลงไป ID ชื่อเฉยๆเนี่ยนี่ด้วยพี่เนี่ยที่ coffee ไว้ตอกๆดีไว้ตอกๆใช้ได้อย่างเดียวdollars ထပ်ပေးရင် free flow ဆိုတော့ဥနာအများကြီးထပ်ပြီးတောက်ခက်လိုက်ပါလေ
အခုဆိုရင်မယ်လီယာဟိုတယ်ရန်ကုန်မှာ Heidi Set လာရောက်သုံးဆောင်တဲ့အစီအစဉ်လေးပြီးတော့ပါပြီခင်ဗျာ။အဲ့တော့ Heidi Set လေးစားပြဖို့အတွက်တောင်းဆိုထားတဲ့ချစ်ရတော်သူများလည်းကျေနပ်အားရလိမ့်မယ်လို့ပြောလင်းပါတယ်။အားပေးနေကြတဲ့အစားတိုင်းမှာရှိတဲ့ချစ်ရတော်သူအူးချင်းစီကိုကျေးဇူးအထူးပဲတင်ရှိကြအောင်ပြောကြားတင်ပါတယ်။နောက်အစီအစဉ်လေးမှာပြန်လည်ဆုံတွေ့ကြပါမယ်။ See you. Bye bye.